ဟောဇန်တကရေ1300ချောက်ချက်၄ခုနှင့်ဥဒုဟိမန္တ1500ချောင်းတန်းကာနာသဘောရလာကြည့်ကျော်၈ရက်2003ခုနှစ်နှစ်လပိုင်းဖေဖော်ဝါရီလ27ရက်နေ့နေ့လယ်တွင်ရန်ကုန်တိုင်းမော်ဘီမြို့နယ်မော်ဘီမြို့အဝင်းချောင်းကြီးရွာဓမ္မဒူတာစေတဝန်တော်ရ ရှိကနာရမကြောင့်တည်းကြီးအတွင်၌ဆင်းရဲခြင်းပါပြုလုပ်အပ်သောအနန္တဂုံရှင်ကျေးဇူးတော်ရှင်ဖြစ်သောကျေးဇူးတော်ရှင်တောင်းဇွန်ဓမ္မဒုတာဆရာတော်ဘုရားကြီး၏ဘုံတော်ကျေးဇူးတော်တွေကိုအာရုံပြုကြည်မှန်း၍လမ်းစဉ်သာတိုင်းပြုလုပ်အပ်သောကုသိုလ်ကောင်းမှုပြုပွဲဓမ္မဒါနတရားအလှအမတဒါနအမြဲနှိမ့်ဆောင်အလှပွဲ၌ဟောကြားအပ်သော ပိဋကတုံးပုံတို့တွင်ဂုတ်တန်တပိဋကနိကေ900တို့တွင်တန်ယုတ်တနိကေသက္ကရဝက္ကတန်ယုတ်သက္ကတန်ယုတ်၌လာသောသက္ကနာမသုတ်တံကိုတန်ဆောင်ဆင်၍ဟောကြားအပ်သောကုနာမေနှင့်လိုက်အောင်နေတရားတော်အတရားတော်တဲ့ အခုတရားနာနေတဲ့ပုဂ္ဂိုလ်တွေတရားဟောတဲ့ပုဂ္ဂိုလ်နားတဲ့ပုဂ္ဂိုလ်အားလုံးတော့ပြိတ္တတွေမှာနာမည်ဆိုတာမရှိဘူးလားရှိလားဘယ်လိုနေရမှာလဲကိုတူတူကကုဏမင်းနဲ့တိုက်လာမလိုက်ဘူးဟမ်အဲ့ဒါကုဏမင်းနဲ့တိုက်အောင်လေတဲ့ဦးဇင်းတို့ဒီပွဲကဂျေဇုတော်ရှင်ဆရာတော်ဘုရားကြီးရဲ့ဘုံဂျေဇုတွေကိုကြီးမှန်းပြီးတော့ပြုတ်တဲ့ပွဲတရားကိုချစ်ခင်တရားကိုနှက်တဲ့တရားနဲ့မွေ့လျ
ပေါင်းပြုတဲ့ဘွဲပေါ့လေအဲ့လိုပဲဥစဉ်တို့တန်းစင်လာတိုင်းသူပေါင်းကုသိုလ်တွေပြုနေကြတော့ဆရာတော်ဘုရားကြီးအလိုကြကတော့တရားဓမ္မဌာနလူတရားပွဲကျင်းပလာကတော့အကြိုက်ဆုံးပေါ့လေဆရာတော်ဘုရားကြီးကတရားခေါ်တော့မယ်ဆိုရင်လည်းပဲဘုရားတရားတန်ခါကျွန်တော်များ၃ပါးဒီရဲ့အကုန်ကျေးဇူးတွေကိုအမှန်ရပြီးကျေဥစွာဗုဒ္ဓံလုတ်တိဘုရားဗုဒ္ဓပူဇာဘုရားကိုပူဇော်ချစ်ခိုးလေးရှိသလိုအခုလည်းပဲအားလုံးလက်အုပ်ချီမိုးချစ်ခိုးကြပါအောင်သို့နရတဘောအနိကေတုဘဝေတုတိန်တပါရမီနမမိတိရတံနိဿံပုရိတဝါအာဂတောဝရံနရတဘောအနိကေတုဘဝေတုတိန်တပါရမီနမမတိရတံနိဿံဘုဒ္ဓံတဝါအာဂတောဝရံယောနရတဘောဇာတိအာနာဝိပယဟုသုံးကြခြင်းလင်းခြင်းအတွင်းဝဲမိမိညာထောင်ချီဝါရောင်တို့ထိန်ကြောင်းရှေသံရှုမခန်းအောင်တင်ဆန်းထွန်ပါဒုံပေါင်းခါသည်နရဥက္ကအကျင့်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အနိကေတုတိန်တံဂရေကိန်းခံပွေအောင်တွေ့ရမယမြတ်ပြလှကုန်သောဘဝေတုနှိမ့်တုံမြင့်တုံယဟဘုံတို့ကြိုက်ကြုံနေရဘုံဘဝတို့၌တိန်တပါရမီဒါနအစမြလဘောရ30အညီပါရမီတော်တို့ကိုဘုရေတဝါပြိမတနံရေကမှန်လျက်ရှင်လန်းအကြည့်ပြုဖြစ်ကျင့်တော်မူခဲ့ကြည်၍ဝါဘုရေတဝါအတာမြေသူသေးစုပင်တဲ့ရေပြင်ကျဲနှင့်မိုးကျဲမျက်လုံးပမာရှုံအောင်အဆုံးမရှိကနန်းချီများဖြစ်ကျင့်တော်မူခဲ့ကြည်၍ကတော်အမတာချင်းကနိဗ္ဗာန်နံသို့ကြွားလန်းကရောက်တော်မူခဲ့လေ၏တံဗုဒ္ဓံသို့တစ္ဆန်လေးပါတရားသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုသီရတံမြင့်မြတ်လာစွာသောဥက္ကောင်ယရနာဖြင့်နိဗ္ဗာန်အမြင်နမေနမမာမနိုင်ရှင်သာဂုံများစွာကိုတတ္တံယေစုစိတ်မှမြို့ပြေကြီးလူဝံပါရှေခိုးဥညွကြပါကုန်ဤအရှင်ဘုရားဣမိနာဗုဒ္ဓပနာမိနာဤသို့ဘုရားရှင်အားရှိခိုးရကြောင်းဖြစ်သောပနာမစေတနာကြောင်းမေမအောင်သေးခင်အောင်ကြီးတင်၍အောင်မြင်ရန်မျိုးတရားဟောမဲ့ဘုရားတပည့်တော်အာ
No, amalgam aundi ni aundi ini aundi yang ni. Tiang kau tiang naja mesia lebih doa. Tiang mengelan tuan pan nanti yang mang abang aunyang aunya aumengeladi. Antu wadu ni jilak meluai lado sesat madui aman mengcebazi dari. กุณณะเมเนได้อ่องนี้ลูกอมีเปิดท่าเดเตียดอมญาติโกมโหติมีมนาติมีพระอาจารย์กุรอมญาติเยคงเจซุติโกอายุปิแล้วอุฉิโมชิโคโลปิมีรุลูลันตองตาเดอาทิตะปะทะนาอ่องสุเนงลาดิตองสุปิโดเตียดอโกฮอจาจุโซดอพุทธะเมสวะพระอาจารย์กุรอมญาติตาวะติเยมุนจีระวงจ้องหนอมมาตะเรนตองหนอมกระไคตาวะติยังเสดะวะนิ ตันตนาโคภควันเบิกขุเอตตะทวสาพุทธะปุพพังเบิกขเวเทวานะเมนโดตะโกปุพพีมนุษย์ตาพุทธตมานโนยะจิงกุรุญญาจิกะตังฆะโดอะสัญญัตติโกอะวะทิจีเสรวงจอมมโนมาตะเถนตองหนอมุเรอะไคตังฆะโดอะสัญญัตติโกลุฏฏะกะทุบขอบิเปียวติโอยะหันโดเร นัตโตตะเนตะจามิงสุดาสิติติดาเวยะหันตังนัตโตตะเนตะจามิงสุดาสิติไอ้ดิตะจามิงโกมะกะวะโลขอติปาลีโตပြောတော့มะกะวะပေါ့ဘာလို့မကွာလို့ခေါ်တာတုံးဆိုတော့လူတုံးကမကဆိုတာရှိလို့တဲ့မကွာตะจามิงโกปุริตะดาโลขอติปุริงตะดาဆိုတာปาลีโลလူတွေကတော့သိမှာမဟုတ်ပါဘူးပါလီလို့ လူရင်သောသောစီစီလူလို့ကိုပုရိန်တရလို့ခေါ်တာအလုပ်ပုရိန်တရလို့ခေါ်တာလေသောသောစီစီလူလို့ပုရိန်တရအဘာပွဲရှိပြတဲ့ငါလူမယ်သူများရဲ့ရှိကလူလို့ကိုပုရိန်တရပုရိန်ဒါနံအဒါတိတိပုရိန်တရောပုရိန်တရလို့ခေါ်တဲ့တရားမင်းကိုသောသောကလည်းမကွာလို့ခေါ်တဲ့ပုရိန်တရလို့ခေါ်တယ် တကေသံဒါနံဒီတိတကောတကောတရားမြင့်တကောတရားမြင့်လို့ခေါ်တယ်တကောဘာလို့တရားမြင့်လို့ခေါ်တာတော့တကံလို့ဘာလို့တရားမြင့်လို့ခေါ်တာတော့ဆိုရင်တကေသံဒါနံအဒါတိယိုယိုတေတေလူလိုပါဠိလိုပြောရင်တော့မကဝံဆိုတာမကရှိတဲ့မကောတီမာနဝမကလို့အမည်ရတဲ့လူလင်မို့လို့တရားမြင့်ကိုမကဝံလို့ခေါ်တာ ปุริงตระติดานังอดาติติปุริงตระโดชีอุสาอุอุชาชาโจตุโลโกปุริงตระโลขอล่ะตะเกสันดานังอดาติติตะโกอลุลุยเนี่ยยูยูเตเตตุท่านโลโกบาโลขอล่ะเนี่ยตะโกโลขอออดิเตยานานี่เนี่ยปริตติเมจีอมเนเมเนเมโซดาอมีเมเดเนเมล่ะกูลุเตเนเมล่ะอมีเมเดเนเม လောကမှာနာမည်ဖြစ်လာပြီဆိုနှစ်မျိုးရှိတယ်မိဘတွေကမဲ့တဲ့နာမည်ဆရာသမားတွေကမဲ့တဲ့နာမည်သူများမဲ့တဲ့နာမည်နာမည်မရခင်ကမဲ့တဲ့နာမည်ရဲ့နာမည်ရပြီးမှအဲ့ဒီနာမည်အတိုင်းလိုက်လို့နာမည်ရတဲ့နာမည်ရဲ့နှစ်မျိုးရှိတယ်အခုတရားမင်းကမိဘမဲ့တာလားသူလုတ်ခဲ့တဲ့အတိုင်းနာမည်လားသူလုတ်ခဲ့တဲ့အတိုင်းနာမည်သူလူတွေမှာလည်းနာမည်မရှိဘူးလားဘာလို့ကိုလုတ်တဲ့နာမည်လား ပါနာမယ်ဒီမှာတွေကမဲ့တဲ့နာမယ်ဒီနော်ကိုလုတ်တဲ့နာမည်ဒါဆိုသိုးပေမောင်ပဲဖြစ်မှာနော်ဟုတ်လားသိချင်းစဉ်းစားကြည့်တရားမင်းကိုတက်ကောလို့ဘာလို့ခေါ်လဲယိုယိုသေးသေးလူလို့တက်ကောတက်ကောဆိုတဲ့နာမည်ကပါလဲယိုယိုသေးသေးလူတတ်တဲ့သူကိုတက်ကလို့ခေါ်တာဘာပဲဖြစ်ဖြစ်ရှေးကပဲရှေးကပဲလူကလူငယ်ဘူးလို့ဘာလို့ခေါ်ပူရိန်တရားလို့ခေါ်တာမကန်းဆိုတဲ့နာမည်လေးရှိကြတော့လူ့ဘဝတုန်း
သူရဲ့ဇနီးမယားကအတူရာရဲ့တမီသူဇာပဒံမင်းရဲ့မိဖုရားတယောက်ကသူဇာဆိုတာရှိလို့သူဇံပတိလို့ခေါ်တာနာမည်လို့ပြောရင်သူဇံပတိဆိုတာသူဇာယောက်ျားပေါ့အမှန်ကနာမည်ဆိုတာပို့ဖို့မတွေ့နေဘူးဟိုမဲ့တယ်နဲ့တဲ့လို့မရဘူးတချို့ဗေဒင်ဆရာတွေနဲ့တွေ့တယ်တချို့လက္ခဏာဆရာတွေနဲ့တွေ့တယ်ဥစဉ်တို့စီတိုင်းဥစဉ်တို့ပြောထဲတာ
မင်းတို့ဘီတင်ကဘာဘီတင်လဲကွာမင်းတို့ဘဏဝဘဏဘဝကျူဟောနိုင်တယ်ပြောစမ်းလို့အဲ့လိုကြီးတော့ဟောနိုင်မှာဘူးဗျာတဲ့တပည့်တော်တို့တချို့အကြမ်းမြင်နေဆိုနှစ်ဘဝသုံးဘဝလောက်ပဲပါနေတယ်လာရှူးတာပေါ့လေတပည့်တော်တို့အဲ့လိုရဟောပါဘူးဗျာတဲ့ဒီဘဝမှာမြင်နိုင်တာပါတဲ့မင်းတို့ဘီဒီတင်လို့ရှိရင်ဘီဒီကျွမ်းကျင်လို့ဆိုသေချာကျွမ်းကျင်အောင်လုပ်လို့ဘီဒီကျွမ်းကျင်နောက်နှစ်ပေါင်းများစွာဘဝပေါင်းများစွာကဘာမြောက်ပေါင်းများစွာဒီကျူဟောလို့ရတွေ့ဘူးလားကြားဘူးလားဘဝပေါင်းများစွာကျူဟောတဲ့ဘေးတွေဆရာဘုရားရှင်ကိုတော်မြတ်ကြီးသိတ္တထမင်းဘုရားရှင်ကိုတော်မြတ်ကြီးသိတ္တထမင်းသားဘဝကဒီဘဝဘုရားရှင်ကိုတော်မြတ်ကြီးမဖြစ်ခင်ဟိုးသူ့မိတာဘဝဆိုတော့မရှိဘူးလားရှိတယ်နော်သူ့မိတာဘဝတုန်းကလေဒီပင်ကရာဘုရားရှင်ကိုတော်မြတ်ခြေတော်ရင်းမှလေကြာပန်းလေးကင်ပြီးတော့တရားထိုးပြီးခန္ဓာကိုယ်ကြီးတရားထိုးတာမတွေ့ဘူးလားအဲမှာအယုတ်ထဲမှာပေါ့အော်မလေးတော်တော်တဲ့လူတွေနော်ဒါနဲ့တို့တွေနေသိင်ချင်တဲ့ကဘာတသိန်းကြီးတော့ပြန်မြင်တာပေါ့နော်သူမိသားရှင်ရဲ့သိဘဝတုန်းကကြာပန်းကင်ပြီးတော့တရားထိုးပြီးတဲ့အချိန်ပြန်ကြည့်ဒီနဲ့ဘယ်လောက်กว่าလေးသိင်ချင်တဲ့ကဘာတသိန်းနှစ်မဟုတ်ဘူးဘဝမဟုတ်ဘူးကဘာကဘာกว่าအဲ့ဒီမှာဘုရားရှင်ကိုတော်မြတ်ကြီးသုထာမောက်သုပန်တော်ဒီပင်ကဘုရားရှင်ကိုတော်မြတ်ကြီးကသဗ္ဗညုတဉာဏ်တော်နဲ့ကြည့်လိုက်တော့လေးတင်ချင်တဲ့ကဘာတသိန်းအလွန်အထက်မှာသိတ္တထမင်းသားရင်တို့သုတ္တောဒနနဲ့မေရောမာယာကမွေးဂေါရမဗုဒ္ဓရေလို့ဖြစ်မယ်လို့ဗေဒင်ကြိုပြီးတော့ဗေဒင်ဟောတယ်မလုံနဲ့ကြားသိပေးတာအဲ့ဒါဘုရားဗေဒင်ဆရာဖြစ်သွားအောင်မခုပြောတာသဘောပေါက်လားမသိဘူးသူလုံးမဲ့အလုတ်ဘုရားရှင်ကိုရမြတ်ကြီးအလောင်းတော်လုံးမဲ့အလုတ်ပေါ်မူတည်ပြီးတော့နာမည်မရဘူးလားရမှာလားဗုဒ္ဓဆိုတဲ့နာမည်ဟာဗုဒ္ဓဖြစ်အောင်ကျင့်ရတယ်ဒီထက်ကနာမည်တစ်ခုခုမေးကြည့်လိုက်ချက်ဘူးဒီကုနာမည်လေးတွေကိုမကောင်းလားကောင်းလားဟမ်ဒီပင်ကရာဘုရားရှင်ကိုရမြတ်ကြီးကသူမိတာရှင်ရဲ့သိကိုနာမည်ပေးလိုက်တာဗုဒ္ဓလို့အဲ့ဒီဗုဒ္ဓဆိုတဲ့နာမည်လေးလေးရရောဗုဒ္ဓဆိုတာတစ္ဆာလေးပါးကိုပါလေကိုယ်တိုင်သိတဲ့သူတမန်တန်ဗုဒ္ဓတယံပူဉ္စံသဗ္ဗညုတဉ္စံနဲ့တစ္ဆန်၄ပါးကိုကိုယ်တိုင်သိတဲ့သူဖျားလို့နာမည်ရလိုက်တာနဲ့ဘာဖြစ်အောင်ကျင်းလားဟုတ်လားဒီလူတွေနာမည်ဆိုးပေလားမောင်မဲလားနာမည်မေးလိုက်ချင်တယ်တယောက်စီတယောက်စီဟုတ်လားကိုယ်နာမည်ရောကိုယ်မှတ်မိလားဟမ်ခေါ်ဖို့ရယုံလေးပေးတာလားဖြစ်အောင်ပေးတာလားမိဘတွေကဘလို့ပြေးလိုက်တာတော့နာမည်။သူများတွေခေါ်လို့ရယုံလေးပြေးလိုက်တာလား၊ကျင့်အောင်ကျင့်ဖို့ရနေပြေးလိုက်တာလား။ဟမ်ခေါ်လို့ရယုံလေးသိရောအမလေးဟောမဲ့တရားကိုပြည့်ရော။ဦးဇင်းတို့ပြောပြမယ်ကျေးဇူးတော်ရှင်ဓမ္မတုတ္တဆရာတော်ဘုရားကြီးဦးဇင်းတို့ကတော့အမြဲပါပဲကိုယ့်ဆရာတမန်ကတော့စိတ်ထဲမှာ1345ခုနှစ်တော်တလင်းလဇန်9ရက်နေ့ညနေ9နာရီထုတ်ကံဒီအချိန်အဲ့လည်းပြန်မြင်တာပေါ့လေတော်တော်ကဘုရားလောင်း၄သိန်းချင်တဲ့ကဘာတသိန်းပြန်ကြည့်မြင်တယ်လို့ပဲဦးဇင်းတို့လည်းပြန်ကြည့်လိုက်တာ1345ခုတော်တယ်လားဇာ9ရက်နေ့ညနေ9နာရီထုတ်ကံဒီအချိန်ဒီနေ့ကျရင်တော့နှစ်ပေါင်း20ကြာပြီ20ကျော်သွားပြီပေါ့55ခုဆိုခု64ခုဆိုတော့နှစ်ပေါင်း20ကနီးသွားပြီတော်တယ်လားဆိုတော့20ပြည့်တော့မှာပေါ့အဲ့ဒီနေ့ကဦးဇင်းတို့သာသနာပုံရောက်ပြီးတော့တိမ်မွန်ဆင်းပြီးတော့ဆရာတော်ကဘွဲ့မပေးရသေးဘူးကြောင်းပေါ်ခေါ်တာ။၃ပါးပေါ့လေအဲ့ဒီကမှဆရာတော်က၃ပါးပေါ့။ဘဘကဦးဇင်းကြီးတွေ၃ပါးပေါ့။ဦးဇင်းကြီးတစ်ပါးနောက်တစ်ပါးဦးဇင်းတစ်ပါး၃ပါးပေါ့။ဝတ်ကြတာ။အကြီးဆုံးနေရာစပြီးတော့ဦးဇင်းကအငယ်ဆုံးဖြစ်နေတာအဲ့ဒီကမှ။တစ်ပါးကပြည်တရိန်နာတယ်တစ်ပါးကထေရိန်နာတယ်တစ်ပါးကခေကိန်နာတယ်၃ပါးမှတ်မိသေးတယ်ဒီလူတွေနှစ်ပေါင်း20လောက်အကြမ်းပြန်ပေါ်လာကြည့်အဲ့ဒီမှာဆရာတော်ကနာမည်ပြီးတော့လေမိကမလာဘူးမိကမရှိဘူးဖျောင်းနေလည်းမထင်ဘူးလည်းနဲ့မိန်တိန်တိန်မောင်တောင်တောင်လေးအချိန်မှာဆရာတော်ကမိပြောသွားတယ်ဒီသရိန်နာရဲ့ထေရိန်နာရဲ့စေပိန်နာရဲ့ဘုဥ္ဇင်းကြီးတွေကတော့ဘာမှမပြောဥစဉ်အလဲကြတော့ဥစေပိန်နာဆိုပန်းမရှင်ပြားခေကိနာဆိုတာခေကနဲ့အိန္ဒနဲ့ခုနပါပြန်ဆင်းသွားမှာပြောတာခေကိနာဆိုတာခေကနဲ့အိန္ဒတဲ့ခေကဆိုတာကလိမ္မာကျွမ်းကျင်တာပညာရှိကိုခေါ်တယ်
ဈေကဆိုတာလိမ္မာကျွမ်းကျင်တဲ့ပညာရှိကိုခေါ်တယ်။အိန္ဒဆိုတာအစိုးရတဲ့ခေါ်တယ်။ဘုရင်နှောင်းကတရားမင်းအခုတရားမင်းဖြစ်နေတာကတာဝရိန္ဒမှာတရားမင်းကနတ်တွေကိုပါဖြစ်တဲ့အုပ်စိုးတယ်။ဒေဝကတရားဒေဝကနတ်တွေအိန္ဒကအစိုးရကဒေဝနာမိန်တော်ဒေဝနံအိန္ဒောဆိုတာနတ်တွေကိုပါလေအစိုးရတဲ့သူတွေ။တရားမင်းနာမည်ကဒေဝနာမိန်တော်ဒေဝနာအိန္ဒောအစိုးရနာမည်ကစေကနာအိန္ဒောပေါ့စေကနာအိန္ဒောစေကိန္ဒောပေါ့စေကလိမ္မာကျွမ်းကျင်ပညာရှိတဲ့သူတွေကိုအိန္ဒောပါဖြစ်တာလေအစိုးရဆရာတော်ကြီးတို့ညံဘလောက်ထိမြင်ပြီးနေလိုက်တုံးဆိုတော့သုံးပါးမှာခုနှစ်ပါးကပြန်ဆင်းသွားမှလေဥစ္စေကိနနဲ့စေကဆိုတာကပညာရှိတဲ့သူတော်ကောင်းတဲ့ကောင်းအောင်နေတဲ့သူတဲ့စေကဆိုတာပညာရှိတွမ်းကျင်ပိမ့်မှာပညာရှိတဲ့အိနာဆိုတာအစိုးရတဲ့သူနိုင်တဲ့သူတဲ့အုတ်ချုပ်ရတဲ့သူတဲ့စေကိနဆိုတော့ဘာတဲ့ဆိုသိပြန်ပညာရှိတွေကိုဆရာလုပ်ရတဲ့သူတဲ့ဝိသိတဲ့ဥစ္စေကိနနဲ့ကိုယ့်နာမည်နဲ့ကိုယ်နေလိုက်အောင်နေနိုင်မလားတဲ့မမဖះနေနိုင်ပါတယ်ဗျာပေါ့ကဲအခုဦးဇင်းတို့စေကိနဆိုတဲ့ဘွဲ့ရကလေးကဆိုင်ကိုနားမှာဘသူတွေရောက်နေတာမင်းတို့ကသူတို့ပညာရှိမပြောရဲဘူးအမလေးတို့ကသူတို့ပညာရှိမပြောရဲဘူးမမိသေးတဲ့ဆရာသမားတွေများကြည့်ဒီပင်ကနာဖះရှင်ကိုတော်မြတ်ကြီးကသူ့မိရာရှင်ရဲ့တေးကိုလေးတင်ချီနဲ့ကဘာတသိကျူပြီးတော့ဘာလုပ်လိုက်တာနာမည်ပေးလိုက်တာရှင်ဖို့ဘုဒ္ဓတည်းဖျားဖြစ်လိမ့်မယ်ဗုဒ္ဓဆိုတဲ့အမည်ရလိမ့်မယ်လို့ကြုံမဲ့လိုက်လားမဲ့လိုက်လားမဲ့လိုက်တယ်ဆရာတော်ဖျားကြည့်တဲ့ကြည်စမ်းဘာပြောပြောဟေးမော်ဘီမာဟေးဓမ္မတုဒ္ဒဇီဝံတော်ရဆိုတာဖြစ်လိမ့်မယ်ဖြစ်ပြီးလို့ရှိရင်မင်းသားမှာပညာရှိတွေဝိုင်းအလဲပညာရှိတွေသူတော်ကောင်းတွေအော်ဉာဏ်ကောင်းတဲ့လူတွေအမလေးအဲ့လိုပဲကြုံမြင်နေတဲ့သူပါတယ်ဟုတ်လားမသိဘူးအခုလာတဲ့လူတွေကတော့ဘလို့ဟာတွေဖမ်းတော့မသိဘူးဘဂဝန္တရားမြင့်ဒီတာဝရိန္ဒနံတာဝရိန္ဒမှာနေကြတဲ့နတ်တွေကိုအိတ်ပရိယပတိအဓိပစ္စသနေအုပ်ဆိုးတဲ့အရာမှာတည်နေတဲ့အတွက်ကြောင့်မို့ဒေဝနာမိန်တော့ဒေဝနာမိန်နာလို့အမည်ရသည်အိုသူတော်ကောင်းတို့ကိုယ်နာမည်လေးနဲ့ကိုယ်ကြိုက်အောင်နေလိုက်စမ်းမဒေဝနာမိန်တော့ဆိုတာဒီနာမည်လားအလုတ်လားကိုယ်လုတ်တဲ့အလုတ်ကနာမည်ဖြစ်တာပဲဟုတ်လားကိုယ်လုတ်တဲ့အလုတ်ကနာမည်ဖြစ်တာပဲနာမည်ကောင်းလို့လူကောင်းခြင်းအဲ့ဒီနာမည်အတိုင်းပါလို့လဲလိုက်ခြင်းပေါ့ဟိုလိုတော့လာကတိကတမလုံးနဲ့အရှင်ပြတပြီးတော့မဝလို့မှဲ့တာအခုပိနေတယ်ဘယ်လိုလုတ်ရမလဲလာမလုံးနဲ့ဟုတ်လားဝရဲဝရဲဆိုတာလူဝအောင်ကျင့်ခိုင်းတာမဟုတ်ဘူးစိတ်ပါဖြစ်အောင်ဝအောင်ဒီလူတွေကလူဝတဲ့လူတွေလားစိတ်ဝတဲ့လူတွေလားဘောင်းမလီစိတ်ကပိညိပိညောင်နေပြီးတော့များစိတ်ဝတဲ့လုတ်သေးလားဟုတ်ရှေရောဤတပါပြောတယ်လို့ပဲမင်းတို့ခန္ဓာကိုယ်ဝါတာပိန်တာကိစ္စမရှိဘူးတဲ့စိတ်ကခွေးတိုးမလဲဖို့အရေးကြီးတယ်ဟမ်စိတ်ကထောင်းထောင်းမောင်းမောင်းတန်တန်မှန်မှန်ဆွမ်းဆွမ်းအားအားပြည့်ပြည့်နဲ့ခွေးတိုးတော့ပါဖြစ်တယ်တချို့စိတ်တွေကဘယ်နဲ့ဖြစ်လဲခွေးတိုးရင်လဲတယ်ဒုက္ခဘူးတယ်မို့လားဟမ်ဒီလူတွေနာမည်ဒီလူတွေနာမည်နဲ့ဒီလူတွေစိတ်နဲ့ပြန်ကြည့်တယ်မှာစိတ်ကကိုင်းဘလို့စိတ်လဲခွေးတိုးခွေးတို့လဲတဲ့စိတ်အမလေးဘသူကညီးဘာပြောနေလိုက်တာတော့ဆိုလဲရောအောင်မဟုတ်ကောင်ကမင်းပြောနေတာလဲကွာဆိုဘာဖြစ်လဲလဲရောကိုကနေတော့ရက်နိုင်နေလေခွေးတို့တော့ဘာဖြစ်ပါလဲရောကိုနာမည်နဲ့ကြိုက်အောင်နေလိုက်ကြပါသူတော်ကောင်းတို့ကြည့်ကိုနာမည်ကိုကိုရော့ရွတ်ဆရာမလို့ပါဘူးမှတ်မိနေပါပြီကိုနာမည်လေးကြိုက်ကိုနာမည်လေးကိုပြန်ကြည့်နာမည်လေးမကောင်းလားကောင်းနာမည်ကတော့ကောင်းတယ်ဟမ်နာမည်ကတော့ကောင်းတယ်ဘလို့ဥဒင်းမင်းသိရလားမြင်ရလားဟမ်သူ့နာမည်တော့ကောင်းပါတယ်တင်မြင်ဆိုတော့တင်မှမြင်မှာပေါ့မတင်တော့နေရောပေါ့သိချင်စင်းစားကိုယ့်နာမည်နဲ့ကိုယ်ကြိုက်အောင်လေတချို့ကကိုယ့်နာမည်အမေပေးတဲ့နာမည်အဖေပေးတဲ့နာမည်တော့ပေါ်ဒီပေါ်စားလို့တာအိုသူတော်ကောင်းတို့ဉာဏ်သားလေးနဲ့အာယုံပြုကြည့်ဦးဇင်းတို့ကျေးဇူးတော်ရှင်ဓမ္မတုဒ္ဒဆရာတော်ဘုရားကြီးရဲ့ဘွဲ့ကိုဘယ်တော့မှနာမည်ခေါ်လို့မရှိလေးစားလုံးလို့ကိုယ့်ဆရာသမားကိုနာမည်တက်မခေါ်ဘူး
ခဏတော့နာမည်မခေါ်ဘူးနာမည်ကိုသိအောင်ပြောလိုက်ပါဗန္ဒနံတတဝံတို့အာတတ္တိတတဝါတို့ကိုပညာရာပညာဖြင့်ဇောတိတိအလင်းရောင်ကိုပေးတတ်ဤဣတိတ္တမထို့ကြောင့်ပညာဇောတော်ပညာဇောတာတိတတဝံတွေကိုဘာလုပ်ပေးလို့တဲ့ပညာနဲ့အလင်းရောင်လေပေးလို့တဲ့ဆရာတော်ဘုရားကြီးဟောခဲ့ပြောခဲ့ဆုံးမခဲ့လို့အတိညာရတော့တဲ့သူတွေမရှိဘူးလားရှိလားအေးဦးဇင်းတို့လည်းအဲ့ဒါဆရာတော်ကြီးကြောင့်ပဲဆရာတော်ကြီးလည်းဆရာတော်ကြီးဘွဲနဲ့မကြိုက်ဘူးလားကြိုက်တာမနေ့ကပဲပြန်ရောက်လို့မနေ့ကပဲစာရောက်တယ်ဘကူကအခွက်တွေစုပြီးစာရေးတာအော်ဦးဇင်းတို့တာသနာပေါင်းကျေးဇူးတော်ရှင်တပတ်တူတာဆရာတော်ဘုရားကြီးထံပေါင်းမှာစကားတရားစကားလေးတခွန်းနားလိုက်ရတာနဲ့အော်တာသနာပေါင်းဝင်တော့မေဟိဆိုပြီးဖြစ်တာကိုအဲ့ဒါဘာစကားတုံးအဲ့ဒါဒီတစ်ဖက်28ရက်နေ့ဘကူမှာဟောရင်ပြန်ဟောပေးပါဗျာတဲ့အဲ့ဒါကိုဒီပြေဆုံးဆုံးခေါ်ပြပါတဲ့အဲ့ဒါဘာတရားတုံးသိချင်လို့ပဲဆရာတော်ကြီးစကားတခွန်းခေါ်လိုက်ရင်ပြောလိုက်ရင်လေဦးဇင်းတော်အဲ့ဒီတုန်းကတော့အသက်20အစိတ်20ပတ်ဝန်းကျင်56 66 20အစိတ်ကြီးပါလေတချို့နေရာတွေမှာအမိန်ထောက်ရတဲ့ဆရာတော်ကြီးကနေပတ်သက်ပြီးဓမ္မတုဒ္ဒဆရာတော်ကြီးရဲ့တရားပွဲကိုလူငယ်တွေမတွားရဆိုမိဘတွေကအမိန်ထောက်တာလူငယ်တွေတွားတရားနိုင်ရင်အမျိုးသားတွေတရားနိုင်ရင်ကိုရင်းတွေဦးဇင်းတွေဖြစ်ကုန်မိန်းကလေးတွေတွားတရားနိုင်ရင်ဒီနေ့ရှင်နေဖြစ်ကုန်ရောငငယ်ရွယ်တွေတော့တရားနာဘွဲ့ရတွေပါတရားနာရင်ဒီနေ့ရှင်နေဖြစ်ကုန်။ခေါ်ကြည့်ဦးတွေတရားနာရင်ဖြစ်ပါဘူးအဲ့ဒါတွေကတော့မလုပ်ဖြစ်ပါဘူး။အဲ့ဒါတွေတော့မဖြစ်ပါဘူးအမေသူတို့ပြောတော့မလို့ခေါင်းလေးမော့လာတယ်။လက်ထဲဝန်းကျင်အရွယ်တွေဘွဲ့ရတွေပါတဆရာတော်ကြီးတရားနာလို့ရှင်အဲ့ဒါဖြစ်ကုန်ရောကိုကြီးနေဦးစင်းနေဖြစ်။အဲ့မင်းကလေးတွေဆိုတဲ့အဲ့ဒါဒီနေ့ရှင်နေဖြစ်။ဦးစင်းတော့ဒီမှာတရားချော့ဟောထားတယ်အဲ့ဒီတရားမျိုးတွေမဟုတ်ဘူး။ဒီနေ့ရှင်ကြောက်မထားကိုမထားခြင်းလို့ဒီနေ့ရှင်ဆိုကြောက်တယ်ကြောက်ပါတယ်ဆိုမှလာချောက်နေသေးတယ်ကိုနာမည်နဲ့ကိုပါဖြစ်တယ်ကိုင်ရပါဒီနေ့ခေါ်ခြင်းတဲ့တရားကဒါပဲမန္တန်ပစ္စည်းပရာဇန်တုံကုလီဇိထပဇာယိနံတရားမင်းတရားမင်းဘာလို့တရားမင်းဖြစ်တာလဲလို့ပြောရင်တရားမင်းဒီသူကျင့်ဖို့ရာအတွက်ဟုတ်အရင်အရင်တုန်းကစိတ်ထဲမှာဒိဋ္ဌံပြီးတော့အကျင့်ခုနှစ်မျိုးဒိဋ္ဌံခဲ့ပါပြီ။နှစ်ထဲမှာဆိုတော့တရားမင်းကရှင်ဘုရင်မင်းဒီရိုးရိုးနှက်ဖြစ်ချင်တာတရားဖြစ်ချင်တာ။ရှင်နဲ့ဖြောတော့ခုပဲကောင်းတယ်တရားဖြစ်ချင်တယ်။အဲ့ဒီတရားမင်းဖြစ်အောင်ဒီတိုင်းဖြစ်လာတာမဟုတ်ဘူးသူ့အလုံးနဲ့သူဖြစ်လာတာ။ဘူရေရှိဥသွန်ဌာနံအလူကိုအဒံတိပေးလူကယ်လို့ပုရိန်တော်တကယ်ဆန်းရိုးရိုးဒေဒေဌာနံဌာနကိုအဒါတိပေးသူကဲ့လို့တကောတကောတရားမင်းအဝတ္တထံဌာနအဝတ္တထံတရာတိတိအဝတ္တထံအဒါတိတိဝါတဝောဟောဒီတရားမင်းမကလူနေငယ်ဘဝတုန်းကအရင်အရင်ပါရမီတွေဖြည့်စဉ်တုန်းကတရားမင်းဟာအဝတ္တထံကြောင့်အိယာနေရာကိုဌာနံဒီတိအလူပေးခဲ့ပါ၏ဣတိတသဘာထို့ကြောင့်ဝါတော်ဝါဘာလို့ဝါတော်ဝါလို့ခေါ်တာတုံးဆိုတော့အိယာနေရာတွေသူပဲဘူးလို့ဝါတော်ဝါလေအမြင့်သူရသည်ပြနာမည်တွေဟာအချောင်တက်တက်ရတာလားသူ့အလုပ်ပေါ်မူတည်ပြီးရတာလားသူ့အလုပ်ပေါ်မူတည်ပြီးရတာဒီလူတွေရဲ့နာမည်တွေကအချောင်ရတာဟုတ်မလဲအချောင်ရတယ်လို့မတွက်နဲ့ဘုရားရှင်ကိုတော်မြတ်ကြီးဒီပင်ကရာဘုရားရှင်ကိုတော်မြတ်ကြီးလက်ထက်တော်မှာဗျာဒိယတုံးကမလဲဗုဒ္ဓဗုဒ္ဓဆိုတဲ့နာမည်အပြီးမခံခဲ့ရဘူးလားအဲ့ဒါအချောင်ရဖို့မဟုတ်ဘူးဘုရားရှင်ကိုတော်မြတ်ကြီးတို့ဆရာသမားတို့မိဘတို့ကနာမည်ပေးခဲ့တာကဘာလို့ခုလိုက်ချင်းဖို့လိုက်ချင်းဖို့ဟုတ်လားအခုကိုယ်နာမည်နဲ့ကိုတော်တော်ချင်းလားဟမ်ကိုယ်နာမည်နဲ့ကိုကြိုက်အောင်ချင်းမလားကိုယ်နာမည်တော့ဖန်မမသိမေ့ချင်းမေ့ချင်းပါလားဓမ္မဒုဒ္ဒဓမ္မဒုဒ္ဒဟုတ်သူတော်ကောင်းတို့ဓမ္မဒုတာဆိုတာဒီတရားဓမ္မပါတယ်လေဓမ္မကတရားသစ္စာလေးပါအမှန်တရားတွေကိုဓမ္မလို့ခေါ်တယ်ဒုတာဆိုတာအများနားလည်အောင်တမန်လို့ပြောတာပါတချို့ဘာသာတွေကလို့တမန်တော်ဖြစ်သွားမှလဲဆိုရသည်အဲ့ဒီတမန်တော်မျိုးမဟုတ်ဘူးဓမ္မဒုတာဆိုတာကတရားမသိသေးတဲ့သူကိုသိအောင်ပြောပြတာနားမလည်သေးတဲ့သူကိုနားလည်အောင်ပြောပြတာမျိုးကိုနေရောရွာရောရက်ရောနေရာတကလှည့်ပြီးပြောပြတာဒီပါလေဓမ္မဒုတာ
စာရင်းရင်းနဲ့ပြောပေး၏စာချရင်းနဲ့ပြောပေး၏တရားဟောရင်းနဲ့ပြောပေး၏တရားပြရင်းနဲ့ပြောပေး၏စာရေးစာချတရားဟောတရားပြဓမ္မတုတ္တလေးဓမ္မတုတ္တဆိုတာကဆရာတော်ပေးတဲ့နာမည်ကနေကိုယ်ပါဖြစ်လေကျင့်ရမယ်နာမည်နိဗ္ဗာန်ရောက်ချင်းလွယ်လွယ်လေးကိုယ်နာမည်နဲ့ကြိုက်အောင်လာလို့တချို့မဲ့ထားတယ်အောင်နိုင်လို့မမဲ့ဘူးလားမဲ့လားဘလို့အောင်ထားလို့ဘလို့နိုင်ထားတော့ကိုယ့်ဟာကိုယ်ပြန်ကြည့်လိုက်နိဗ္ဗာန်ထိကိုအောင်ရမယ်ကိတ္တတာတွေကိုမလုပ်ရမလဲနိုင်ရမယ်အဲ့ဒီနာမည်မျိုးဆိုရင်အဲ့လိုသာချင်းတရားမဟုတ်ဘဲနဲ့တယောက်စီနာမည်နော်ဘယ်တင်ဟောပြီးဘလို့ကောင်းလိုက်ကိုယ့်နာမည်ကိုတေချာချင်းနေကိုယ့်နာမည်နဲ့လိုက်စီချင်းနေတယ်အိုသူတော်ကောင်းတို့တရားမင်းဆိုတဲ့နာမည်ဒီအလိုအလျောက်ရလာတာမဟုတ်တက္ကိစံဌာနံဒီဒီအလူလူရင်ရိုးရိုးသေးသေးလူလို့ကိုတက္ကတရားမင်းလို့ခေါ်ပါသည်တရားမင်းလူဘဝဖြစ်စဉ်တုန်းကဒိဋ္ဌံခဲ့ပါသည်ကျင့်ခဲ့ပါသည်ဝတ္တအကျင့်ခုနှစ်မျိုးတည်းဘယ်နှမျိုးတည်းလဲအဲ့လေအောင်ပြောလိုက်ရင်တော့တရားမင်းဖြစ်ချင်းဒီခုနှစ်မျိုးကျင့်လို့လည်းပြောလို့ရတယ်ဒါမှမဟုတ်ရင်တရားမင်းဒီနာမည်တွေရခဲ့တာသူ့နာမည်နဲ့သူကြိုက်အောင်နေခဲ့တာလေဒီခုနှစ်မျိုးလို့ပြောလို့ရတယ်မာတံပစ္စည်းပရံဇန်တုံကုလေဇိထပဇာယိနံဗနံတိခိလတံပတံတဏံဒုက္ခတံပတံတဏံဒုက္ခတံပတံပိတုနေယပဟာယိနံတရားမင်းကဘာတွေကျင့်ခဲ့သလုံးဆိုတော့လူဘဝတုန်းကမာတာပတိပရံဇာတုံအမေအဖေကိုလုပ်ကျွေးခဲ့ပါသည်ဒိဋ္ဌံနဲ့ပဲပြောရမလားမသိဘူးစာထဲရှိတဲ့အတိုင်းပြောရင်ငါသည်တဲ့အခုတိတက်တဲ့အချိန်ကစပြီးတော့မာတာပိဒမာတာပိဒပရံအမေအဖေကိုလုပ်ကျွေးရပါမူကအတန်ကောင်းပါပြီစွာမိဘကိုလှုပ်ကျွေးရရင်တော့ငါတကယ်ကောင်းပြီဆိုပြီးတော့သူ့အတိတ်တရားရှိကလေးကဘာကိုလှုပ်ကျွေးတာလဲမိဘကိုလှုပ်ကျွေးတာပဇာမင်းဖြစ်ချင်ရင်မိဘလှုပ်ကျွေးရတယ်မိဘလို့ပြောလိုက်မှတော့ဆရာသမားလည်းဘာလုပ်ရလဲလှုပ်ကျွေးရတယ်မထာမိဘကိုမမေ့နဲ့ဆရာသမားကိုလည်းမမေ့နဲ့မိဘရှိလို့လူလားမြောက်လာပါသည်လူဖြစ်လာပါသည်ဆရာသမားရှိလို့လူလားမြောက်လာပါသည်လူဖြစ်လာပါသည်ကိုယ်သူတော်ကောင်းလို့မိဘကိုမေ့ရင်ကောင်းကျိုးတွေကိုမေ့တဲ့လူလို့ခေါ်သည်ဆရာသမားကိုမေ့ရင်ကောင်းကျိုးတွေကိုမေ့တဲ့လူလို့ခေါ်သည်အမိဖေတော့မမေ့နဲ့အခုတတိယပြီပေါ့လားအဲ့ပေါ်သောသောကမေ့နေတာဟုတ်သူများဟောမှတတိယတာကုမန်နဲ့ဆရာသမားတွေရှိတယ်ဆရာသမားတွေကိုလည်းမမေ့နဲ့မိဘကိုမမေ့နဲ့ဆရာသမားကိုမမေ့နဲ့အမေအဖေဆရာသမားတွေရဲ့နာမည်ကိုရွတ်ဆိုနေဖို့တင်မဟုတ်မမင်းနဲ့ဆိုတာဒီဘာမမင်းနဲ့ပြုစုလှုပ်ကျွေးဖို့မမင်းနဲ့အသက်ရှိခြင်းရှာအမေဖေရှိရင်ခြေဆုံးလက်နဲ့ပြုစုလှုပ်ကျွေးမိဘကိုလှုပ်ကျွေးတဲ့အကြောင်းတွေဟောခဲ့ပြီးသားပါအတန်တိတ်နဲ့ကျင့်ကိုယ်သည်ဆိုတာတွေဟောခဲ့ပြီးသားထားခဲ့ဆရာသမားသက်ရှိခြင်းရှာရှိနေရင်ဆရာသမားအလိုကြဆောင်ရွက်ပြီးဆရာသားသမားစိတ်ချမ်းသာအောင်နေအဲ့ဒါဆိုရင်ဆရာသမားကိုလှုပ်ကျွေးသည်ပဇာမင်းဘာလို့ဖြစ်တာလဲလို့ရင်မိဘကိုလှုပ်ကျွေးသေးလို့ဒီလူတွေဒိဋ္ဌံလို့မရဘူးလားရတာငါသည်ကနေ့ကစပြီးတော့မိဘနှစ်ပါးလုံးကိုလှုပ်ကျွေးတော့မယ်ဟုတ်ကွေကြီးပြောသလိုပဲရှင်ပြားတဲ့အဲ့ဒါတော့တပည့်တော်တရားမဖြစ်ခြင်းပေမဲ့မိဘလှုပ်ကျွေးတာကောင်းတယ်ဆိုလို့တပည့်တော်ကဒိဋ္ဌံခြင်းနေတဲ့ဒါပေမဲ့အမေနဲ့အဖေနဲ့ကမရှိတော့ဘူးဘယ်နဲ့လှုပ်မလို့လဲဟုတ်လားအမေအဖေရှိတုန်းကိုပေါ့ပေါ့မလုံနဲ့တေးသေးချာချာမိဘအသက်ရှိထင်ရှားရှိတုန်းကပါပြေလှုပ်ကျွေးသက်ရှိထင်ရှားရှိတဲ့အမေဖကိုတော့တေးသေးချာချာခြေစုပ်လက်နဲ့ပြုစုလှုပ်ကျွေးလိုလီသေးမရှိအောင်ပြုစုလှုပ်ကျွေးတမလွန်ဘဝရောက်သွားတဲ့မိဘကြတော့ကုသိုလ်ကောင်းမှုတွေပြုပြီးတော့လူတန်းသီလဆောက်တည်ကုသိုလ်ကောင်းမှုတွေပြုပြီးတော့အမြဝေပြီးတော့လှုပ်ကျွေးတရားဖြစ်တယ်ပါရှင်လေဒီလူတွေကတရားဖြစ်ခြင်းလားထင်ရဖြစ်ခြင်းလားဒါမှတရားပြောမှာပေါ့တရားဖြစ်ခြင်းလားနတ်ဖြစ်ခြင်းလားဆိုရင်ဒါမှမကောင်းဘူးပြောခြင်းပြောနေမှာမာတံပစ္စည်းပရံဇာတုံကုလေဇိထပဇာယိနံ
ကိုယ်လေးမိမိရဲ့နီးစံရံမိမိတို့အမျိုးတည်း၌မိမိတို့အိမ်၌မိမိတို့အမျိုး၌မိမိတို့ပတ်ဝန်းကျင်၌ဇစ်ထပဇာယိနံကြီးတဲ့သူတွေကိုယိုတိလိုက်စမ်းပါအပစာယနာကြီးတဲ့သူတွေကိုယိုတိလိုက်စမ်းဦးဇင်းတို့လည်းဟောဒီလူတွေခေါ်ပြီးတော့ဆရာတော်ကြီးဦးဇင်းတို့နဲ့တွေ့တုန်းကဆရာတော်ကြီးတက်ရှိထင်ရှားရှိတုန်းကအကြောင်းတွေကိုခေါ်ပြလိုက်ခြင်းတည်းဆရာတော်ကြီးခမည်းတော်ကြီးကိုလည်းဆရာတော်ပြုစုလုပ်ကျွေးတာပဲမေတော်ကြီးလည်းပြုစုလုပ်ကျွေးတာပဲဇိဋ္ဌပဇာယိနံဆရာတော်ဟာတန်ခါတော်တပတ်ဖြစ်သွားတဲ့အတွက်ဟိုးစကိုင်းမှာတရားစခန်းဖွင့်လို့ရှိရင်လေကျေးဇူးတော်ရှင်ကျွေးနာဆရာတော်ဘုရားကြီးစီရောက်လို့ရှိရင်အိုးရိုးရိုးသေးသေးပြာဝတ်လို့ဆရာတော်ကြီးဆရာတော်ကြီးနဲ့အများကြီးကကြည်ကြည်ညိုပြီးတော့ဆရာတော်ကြီးလို့ဖြစ်နေပေမဲ့ကျွေးနာဆရာတော်ကြီးလို့လို့ရှေ့ရောက်တော့ဘာဖြစ်လဲကိုရင်ဦးစင်ငယ်ငယ်လေးတွေဟာဆရာသမားရင်ရှေ့မှာကျုံ့ကျုံလေးဖြစ်သွားတယ်လို့ရိုးကိုယူသေးလိုက်တာကျုံပြာဝတ်နေတာဘယ်နေရာမှာဆရာတော်ကြီးဖြစ်နေနေဘယ်နေရာမှာဘာယာသူကြီးဖြစ်နေနေကိုယ့်ထက်ကြီးတဲ့သူတွေယူသေးရမယ်လို့ရှိရင်မလုပ်ရမှာနဲ့ယူသေးတချို့ကအလုတ်ကလေးဖြစ်လာပြီလုပ်ငန်းကိုင်ငန်းလေးအဆင်ပြေလာပြီယာသူလေးရလာပြီဆိုရင်ကို့အမျိုးတွေကကို့မိသားစုတွေကကို့ပတ်ဝန်းကျင်ကတက်ကြီးရွယ်ဦးတွေကိုဘာဖြစ်လဲမယူသေးတော့ဘူးမာတံပစ္စည်းပရံဇာတုံကုလီဇိဋ္ဌပဇာယိနံတရားမင်းဖြစ်ခြင်းနဲ့ဆိုရင်မိဘကိုလှုပ်ကြွေးဆရာသမားကိုလှုပ်ကြွေးတရားမင်းဖြစ်ခြင်းနဲ့ဆိုရင်ကြီးတဲ့သူတွေကိုပါလေယိုသည်အဲ့လိုမျိုးရှိသွားတယ်နှစ်မျိုးရှိသွားပြီမိဘကိုလှုပ်ကြွေးကြီးတဲ့သူကိုယိုအဝင်းအောင်ဆိုပါစို့ဝင်းအောင်ဆိုရင်ဝင်းလက်နေအောင်ချက်လို့ရတာမဟုတ်ဘူးဝင်လဲဝင်လဲခြင်းနဲ့အောင်လဲအောင်မြင်နေတယ်ဆိုဘာပဲကျင့်ရမှာပဲမိဘကိုလှုပ်ကြွေးတယ်ဆရာသမားကိုပြုစုလှုပ်ကြွေးကြီးတဲ့သူတွေကိုဘာဖြစ်လဲရိုတရမယ်လေးစားရမယ်တဏ္ဏတခိဏတံပန်တံပေတုနေယဘာဟာယိနံတရားမင်းကဒိဋ္ဌံခဲ့ပါသည်တရားမင်းကဆောက်တည်ခဲ့ပါသည်ငါဒီခဏိကစပြီးတော့မိဘတွေကိုလှုပ်ကြွေးရမှုကောင်းလေစွာလှုပ်ကြွေးတော့မူငါဒီကနေ့ကစံပြီးတော့ကြီးမြတ်တဲ့သူတွေဂုံအားဖြင့်၎င်းအသက်အားဖြင့်၎င်းကြီးတဲ့ပုဂ္ဂိုလ်တွေကိုအယိအသိအယိုအသိပေးပြုပေးအပ်ကျင့်တော်မူ။တဏ္ဏတခိလံတံဗန္တံတဏ္ဏပြည့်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 တခိလံချောချောမွေ့မွေ့တံဗန္တံကောင်းစွာပြောတော်မူ။စကားပြောရင်လည်းပဲချိုချိုတံတံရင်ရင်ပြည့်ပြည့်တိမ်တိမ်မွေ့မွေ့ပါလို့တော့မှာလေ။ပြောတော်မူစေ။ဘာလို့ကျင့်စရာလဲပြောလို့တော့ပြောတာမှာအရင်တုန်းကတော့ဦးဇင်းတို့တရားဖြစ်ရင်ဖြစ်မယ်ခုတော့တရားမဖြစ်တော့တော့ဘာဖြစ်လို့အပေါက်ကဆိုးပြီကိုအပေါက်မဆိုးလို့လည်းမရဘူးလူတွေကဘာမှမဟုတ်ဘူးအားတိုင်းအားတိုင်းဒါပြောနေကြတာဒီကတပုံကြီးဘာမှအကြောင်းကျင်းတဲ့တေးတေးချာချာလည်းမရှိဘဲနဲ့အချိန်ပြုတ်ကုန်ခန်းနေတာကလည်းအချိန်ကုန်ကုန်လာလုံနေကြတာကလည်းတပုံကြီးအဲ့ကြတော့អော်ပြစ်လိုက်ရောမောင်းပြစ်လိုက်ရောဖိတ်ချိုးလို့ပြောတာတော့မဟုတ်ဘူးလေဒီလိုပြောတဲ့တော့ပြောပြောဖြစ်တာဒါပေမဲ့တရားတော့ဖြစ်တော့မှာမဟုတ်ဘူးအဲ့လိုဆိုမာတာပစ္စည်းပရံသာတုကုလေဇိဋ္ဌပဇာယိနံတဏ္ဏတခိဏတံပန္တံသူပိနိတဏ္ဏတခိဏတံပန္နံပိတုနေယဘာယိနံဖြင့်မိဘကိုလှုပ်ကြည့်ရမယ်နှိမ့်ကြည့်သူကိုအယုတ်သိပေးရမယ်သုံးစကားပြောရင်ချိုချိုတာတာရင်ရင်ကြီးကြီးနဝင်းချိုအောင်ပြောရမယ်မနေ့ကပဲစကားပြောတဲ့နီးပြောခဲ့ပြီးပြီမို့လားကိုပြောတဲ့စကားတွေကိုကိုပြန်ကြည့်ကိုပြောတဲ့စကားတွေကိုကိုပြန်ကြည့်ကိုပြောတဲ့စကားကိုသူများအတန်ကြားဖို့ပြောရမှာလားအတိတ်ပဲကြားဖို့ပြောရမှာလားဘာကြားဖို့အခုကိုပြောနေတာတွေကဘယ်လိုပြောအတန်ကြားရင်ပြီးရောဘာအတိတ်ပဲရောက်လို့ရောက်မှန်းလည်းမသိဘူးဘာအတိတ်ပဲရှိလို့ရှိမှန်းလည်းမသိဘူးပြောတုံနေတာပဲတဏ္ဏတခိတံတမဏံစကားပြောရင်နုနုညံ့ညံ့တိမ်တိမ်မွေ့မွေ့ကြည်ကြည်ပြစ်ပြစ်ပြောလိုက်စမ်းမှာအရှင်းရမယ်အရှင်းသုံးမျိုးရှိဒီပါကိုလှုပ်ကြည့်ကြည့်တဲ့သူကိုယိုသေးစကားကိုချိုချိုတန်တာပြည်ပြစ်ပြစ်ပြစ်ညော့ပြည်ပြစ်ပြစ်ပြစ်ဆိုလို့လည်းအတိတ်ပဲတစ်မျိုးကောက်မနေနဲ့အိုးချိုချိုတန်တာပြည်ပြစ်ပြစ်ပြစ်ညော့တယ်ဇဏံတခိလံတန်တန်တန်ပိတုနေယဘာဟာယိနံပိတုနေယမိမိကိုမချစ်လို့သူများချစ်နေရင်မကြင်မနှက်နဲ့သူတို့ချစ်နေတာကိုကွဲပြားအောင်သူတို့ရင်းနှီးနေတာကိုကွဲပြားအောင်မိမိကိုချစ်လို့ခင်လို့မျက်နှိုးလို့နှစ်သက်စီလို့တဲ့အတွက်ကြောင့်မို့
သူများတွေနှစ်ဦးကြားထဲမှာကွဲပြားအောင်ဂုံတိုက်တာမျိုးကိုပဲဒီနော်ကျေးဇူးတော်ရှင်ဒီတခုဆရာတော်နဲ့တွေ့ဆရာတော်ကြီးနဲ့တွေ့သူဆေးရုံအစီအစဉ်လေးပြောတာပေါ့ကျောင်းနဲ့ဩစတြေးလျကအဖွဲ့တွေနဲ့ဆယ်ပြည့်လောက်ထိစာချုပ်တဲ့သဘောမျိုးပြောရတယ်ကွာဆိုရတယ်ကွာပေါ့အဲ့ဒီဆရာဝန်တွေကနှခေါင်းကွဲတွေပါတယ်ဗျာချုပ်ပလို့တဲ့နှခေါင်းကွဲတာတွေပါတယ်ရှိတယ်တော့တချို့တိုးတွေရွာတွေမှာငယ်ငယ်ကလေးကမွေးတာလေနှခေါင်းပါဖြစ်လဲကွဲနေတာနည်းနည်းကွဲတာရှိတယ်တချို့ကအများကြီးရှိတယ်ဒီနှခေါင်းထိကွဲတာရှိတယ်အဲ့လိုပြနှခေါင်းကွဲတာတွေပါတယ်ချစ်ချင်တာမဖြစ်ချင်ဂုံမတိုက်နဲ့ဂုံတိုက်ရင်အဲ့ဒါနှခေါင်းတွေကွဲကုန်ရောပါးစပ်တွေကွဲကုန်ရောဤသူနိယံပဟာယိနံဂုံတိုက်တဲ့စကားကိုဘယ်တော့မှမပြောတော့ဘူးလို့တရားမင်းကဒိဋ္ဌံပြီးတရားဖြစ်ခြင်းဘယ်တော့မှဂုံမတိုက်နဲ့ဟုတ်ပါဘူးဂုံတိုက်တာတော့မဟုတ်ပါဘူးသူတို့ကသိအောင်ပြောတာပါဖတ်တယ်မလားဂုံတိုက်တာတော့မဟုတ်ပါဘူးသိအောင်နင်ကြည့်ပါအမလေးငါလုံးမမပြောပါဘူးဟာနင်ပို့လို့မင်းမလို့ပြောတာတစ်စည်းလုံးကုန်းရောအဲ့ဒီလူကိုကြည့်ပေါင်းဟိုလူကိုကြည့်ပေါင်းဟိုကကြည့်ပေါင်းနဲ့အမလေးသိချာပြန်စမ်းစားကြည့်သူတို့ဟာသူတို့ခင်းချင်းခင်းပါစေပေါ့သူတို့ဟာသူတို့ချင်းချင်းချစ်ပါစေပေါ့သူတို့ဟာသူတို့ပြည်လေပြည်လေပါစေပေါ့ကိုမခင်းလို့ကိုမချစ်လို့ကိုနဲ့မပြည်လေလို့ဝင်ပြောရင်အဲ့ဒါဘာဖြစ်တာလဲဂုံးတိုက်တာပဲဒီလူတွေတော့ကြည့်တာပါအရင်ဘဝကဂုံးမတိုက်ဘူးနဲ့တူတယ်ဟုတ်လားအခန်းနဲ့ကွဲမှာမကွဲတာကိုဒီဘဝဂုံးနဲ့တိုက်ရင်နှခမ်းလေးနည်းနည်းကွဲမှာပဲညံ့ညံ့တိုက်ရင်ဒါပေသိကြပြီနော်နောက်ဘဝသာသိကြတယ်ပြောလို့မဟုတ်ဘူးဟိုသူတော်ကောင်းတို့သဘောပေါက်လိုက်ကြပါကုန်တော့နားလေလိုက်ကြပါကုန်တော့ကြည့်ကိုနံမယ်နဲ့လိုက်အောင်နေကိုနံမယ်နဲ့လိုက်အောင်နေခြင်းလေဒီလိုသာချင်းကိုနံမယ်အမေကနံမယ်ကောင်းပြီးခဲ့ပါသည်အဖေကနာမည်ကောင်းပေးခဲ့ပါသည်ဆရာတော်တန်ခါတော်ဘုန်းကြီးတွေကနာမည်ကောင်းလေးပေးခဲ့ပါသည်ကျင့်ဖို့ဟုတ်တာဒါနဲ့ခက်တာပဲဟိုတချို့ကမင်းတိမ်ခါစီသွားတယ်သူတို့မှဲ့ထားတဲ့နာမည်တွေကြည့်လိုက်တော့လေဘာကျင့်လို့ကျင့်ရမှန်းတော့မသိဘူးတချို့ကပေးထားတယ်လေတလုံးနဲ့ရှီတဲ့ဘလို့ကျင့်မလို့ကန်ရှီဆိုအမကျင့်ရင်ဖမလမ်းလိုက်ပြီးတဲ့နောက်တစ်မျိုးကရှားတယ်အမလေးအဲ့လိုနာမည်သိချင်ပါသေးသူတို့ဟာသူတို့ရှီနေတဲ့ရှီနေကြတာပဲအဖေပေးတဲ့နာမည်အဖေပေးတဲ့နာမည်ကိုတက်မြတ်တနိုးနဲ့သိမ်းပို့ဖို့တန်တန်မလုပ်နဲ့နာမည်ဆိုတာပေးခြင်းတိုင်းပေးလို့ရတာမဟုတ်မဲ့ခြင်းတိုင်းမဲ့လို့မရဘူးမင်းတိမ်ခတွေငါတိမ်ခတွေကမဲ့တိုင်းနာမည်ဖြစ်တာမဟုတ်ဘူးဘလုံးနာမည်ကောင်းအောင်ခေါ်ခေါ်အိမ်ကြတော့ဖို့တုတ်ဖို့တုတ်ပဲအိမ်ကခေါ်တဲ့နာမည်ပဲဟုတ်လားအိမ်ကခေါ်တဲ့နာမည်မိဘကပေးတဲ့နာမည်ဘာမလုံနဲ့မင်းတိုင်ခပေးတိုင်းရတာမဟုတ်ဘူးကိုနံမယ်ရအောင်ကိုလာတာကြည့်နေတင်ဖြည့်နဲ့ကဘာတသိမ့်ပါရမီတွေဖြည့်ခဲ့တော့ဗုဒ္ဓဆိုတဲ့နံမယ်ရမရရတဲ့ဗုဒ္ဓဆိုတဲ့နံမယ်ရတာပဲဟုတ်တယ်မလားပိဋကတ်ပိဋကတ်ဆိုတဲ့နံမယ်လေးဟာဒီပိဋကတ်ဆိုတာကဘာလဲမုံရင်းစီကိုပိဋိအတော်ပိဋကတ်ထောအနေနဲ့ပြောရင်လူတည်းအကုန်ပြည့်စုံတာဉာဏ်ရှင်ကိုတော်မြတ်ဒီဖာတော်မူတုံးကအကုန်လုံးလူတွေလူတာပြည့်ကုန်လို့ပိဋကန္ထလို့ခေါ်တယ်။တနည်းပြောပါဆိုရင်မုံရင်းသိစီလေးနဲ့မုံရင်းသိစီလေးနဲ့ဆရာကိုစီလေးပူဇော်ခဲ့လို့ဘာလို့အမည်ရတာလဲ။ပိဋကန္ထလို့အမည်ရတာ။ကိုလုတ်ခဲ့တဲ့နာမည်ကကိုနာမည်။ဘုရင်ဆရာတော်မိခိုင်ဒီဘုရင်ဆရာတော်မိခဲ့။ဘုရင်တွေတွေ့တော့တာဗောဘုရင်ဆရာကမိဘလိုချစ်လို့ပေးတာမဟုတ်ဘူးဆရာသမားတွေလိုမေတ္တာရှိလို့ပေးတာမဟုတ်ဘူးဘေရင်ဆရာကဘာတွက်တွက်ပေးတာလဲဘေရင်တွက်တွက်ရောဘေရင်တွက်တွက်တော့အဲ့ဒီလူတွေအသက်အရွယ်ကြီးလာလို့ဆိုင်နေပါတယ်ဖွင့်ကနားနေပါတယ်ဖွင့်ဈေးဆိုင်နေပါတယ်ဖွင့်ရုံးခန်းနေပါတယ်ဖွင့်လဲဘလို့တွက်တော်တော့ဘေရင်တွက်တွက်တော့တာပေါ့ကိုယ်နာမည်ပေးကြတဲ့ကဘာနဲ့ပေးထားတာလဲဘေရင်နဲ့ပေးထားတာကိုအဲ့တော့အကြောင်းအွယ်လုပ်လဲဘာတွက်ရပြီလဲဘေရင်တွက်ရပြီဈေးဆိုင်နာမည်မဲ့ရင်လဲကိုယ်နာမည်ကိုတောင်ဘေရင်တွက်ပေးခဲ့တာကိုဒီလူတွေနာမည်ကဘေရင်တွက်ပေးခဲ့တာလားမိဘပေးခဲ့တာမိဘပေးတဲ့နာမည်နဲ့ဘေရင်ဆရာပေးတဲ့နာမည်နဲ့ဘယ်ဟာသဘောကျအမလီအမေတို့အဖေတို့ပေးတဲ့နာမည်ကလည်းနှလုံးနဲ့မိသားမှသူများတွေလို9လုံး7လုံးနာမည်ခေါ်ရင်းနဲ့တောင်ရေငတ်နေတယ်မာတာပိတိပရံဇာတုံဇိဋ္ဌကုလေဇိဋ္ဌပဇာယိနံ
ဗန္နံပတိလံတံဗံတံပိတုနေယဗဟာယိနံဩသူတော်ကောင်းတို့မိဘတွေကိုလှုပ်ကြည့်လိုက်ကြပါကုန်တော့ကြီးသူတွေကိုလေးစားလိုက်ကြပါကုန်တော့နုညံသိမ့်ဝေပြောပြောင်းချူတာနားဝင်တဲ့စကားမျိုးကိုပြောလိုက်ကြပါကုန်တော့သူတမားကိုချစ်ချင်းသူတမားတို့ဤချစ်ချင်းကိုပြက်စီးသွားအောင်ပြက်ပြားသွားအောင်ဂုံးတိုက်တဲ့အလုပ်တွေကိုရှောင်လိုက်ကြပါကုန်တော့အဲ့ဒါနာမည်နဲ့လိုက်အောင်ကျင့်ရမယ့်တရားဘယ်နှမျိုးရှိသွားလဲ၄မျိုးရှိသွားပြီးမိဘကိုလှုပ်ကြွေးရမယ်ပြီးလာပြီအဲ့ဒါမေစရိယဂတိနာမေစရိယဝိမလီနာယုတ်တံမိမိတို့အိမ်ယံတီထောင်လူတို့ဘောင်မှာနေကြတဲ့ပုဂ္ဂိုလ်တွေသည်ဘာပဲပြောပြောလူဘဝဆိုတာယဟန်ဘဝနဲ့မတူဘူးလူဘဝဆိုတာယဟန်ဘဝနဲ့မတူဘူးလူဘဝဆိုတာတဏ္ဍာဝန်ထမ်းရှင်ယဟန်ဒီဘဝနဲ့မတူဘူးတဲ့မေစရာဝိနေယေယုတ်တံသစ္ဆံကောဓာဘိဘုံနရံမေစရာဝိနယေမေစရာဝိနယေယုတ်တံသစ္ဆံကောဓာဘိဘုံနရံမေစရာဝိနယေတနှမျောတွန့်တို့တာကိုလည်းဖြောက်ပြီးတော့ယုတ်တံအာထုတ်ပြီးနေရမယ်ယဟန်တန်ကနဲ့လူနဲ့ဘာလို့မတူဘူးပြောတာလဲဆိုတော့ယဟန်တန်ကသူများပေးတာကြွေးတာစားတာလူကကိုယ်ကိုယ်တိုင်ရှာဖွေပြီးတော့စားရတာမကွာဘူးလားကွာလားအဲ့လိုလေးကွာတာကိုပြောချင်တာမဟုတ်ဘူးနောက်ထပ်ထပ်ပြောချင်သေးတယ်ယဟန်တန်ဃာတွေကသူများပေးတာစားဟာသူများကြွေးတာစားရတာအခုဒီကြောင်ကိုကြောင်လာသူများလူတဲ့ကြောင်လာသူများလူတဲ့ကြောင်ဂနေစားတဲ့ဆုံးကိုဆုံးလာသူများကြွေးတဲ့ဆုံးလာအခုဝတ်ထားတဲ့ဝတ်ယုံထားတဲ့သင်္ကန်းကိုသင်္ကန်းလာသူများပေးတဲ့သင်္ကန်းလာသူများပေးတဲ့သင်္ကန်းဆွမ်းသင်္ကန်းကြောင့်ဖြစ်ပစ္စည်းလေးပါးတွေကသူများပေးတာကိုစားရတဲ့ယဟန်လူကြတော့ကိုယ့်ဟာကိုယ်ချာပြီးတော့စားရတာသူများပေးတဲ့ပစ္စည်းရဲ့ကိုယ့်ပစ္စည်းရဲ့ဘယ်ဟာပို့နှမျောဟမ်သူများပေးတဲ့ပစ္စည်းရဲ့ကိုယ့်ပစ္စည်းရဲ့ဘယ်ဟာပို့နှမျောကိုယ့်ပစ္စည်းဒီကကိုယ့်ပစ္စည်းကိုနှမျောတာပေါ့အရန်တီထောင်လူတို့ဘောင်မှနေတဲ့လူတွေကြတော့ကိုယ်ကိုယ်တိုင်ရှာဖွေတဲ့အစွဲအိမ်မှာအသုံးဖြုံကြည့်တဲ့လူများမီးဖို့ဈေးစင်းရဝယ်ဖိုင်လိုက်အတော့ချုပ်ကြည့်တော့သူတိမှမတိပဲမိဖို့မှဆင်းဝယ်ပြီးတော့ဈေးဝယ်ခိုင်းလိုက်တော့ကိုင်းသူကိုယ်တိုင်မတိသွားဘူးလားတိသွားလားဘဝမလုံးတဲ့အဲ့ဒီကြမှာပူဘုံကုန်မှာကိုယ်ပိုင်ပစ္စည်းကိုသုံးဆောင်နေတဲ့ပုဂ္ဂိုလ်ရဲ့သူများပေးတဲ့ပစ္စည်းကိုသုံးဆောင်နေရတဲ့ပုဂ္ဂိုလ်ရဲ့လူနဲ့ယဟန်ကွာပါသည်အယံတီထောင်လူတို့ပေါင်းမှနေတဲ့ပုဂ္ဂိုလ်တွေကြတော့တပြားကိုနှစ်ပြားမှတ်ပြီးခွာရသည်စုရသည်ဆောင်းရသည်ကြည့်ပေးရလူရဖို့ရအလွန်အလွန်နှမျောသည်ဟုတ်လားကိုပစ္စည်းကိုနှမျောတယ်ဘာပြောပြောယဟန်တန်ဃာတွေကြတော့လေခြုံလေးဖုံးပေးပြီးလို့ချင်းတပိတ်လေးဆေးလို့ချင်းအဲ့ဒီဆေးလိုက်တဲ့ခြုံလုံးတွေဗာလေးတွေပြောစိတ်တွေစားဖို့အကောင်မလောင်လေးတွေစားဖို့မလူပြဘူးလားလူပြက်လားအမလေးလူကြတော့ထမင်းစားပြီးဆိုအမလေးထမင်းတစ်လုံးချာတာမလွယ်ဘူးဟဲ့ကိုအောင်စားကိုအောင်စားဆိုလက်ကလေးနဲ့ရစ်လက်ကလေးနဲ့တုတ်ပြီးတော့ကိုမကုတ်ကိုအောင်စားတာသူနဲ့ဖုံးကြီးနဲ့ဘယ်သူကနှမျောဘုန်းကြီးကဘုံနှမျောတာတွေရှိတယ်။ဟုတ်လားဘုန်းကြီးကဘုံနှမျောတာတွေလည်းရှိတယ်။ပို့ချိုးတာပေါ့။သူများစီရင်ရတဲ့ပစ္စည်းကိုပို့နှမျောရင်တော့လူထက်တော့ပို့ချိုးသေးတယ်။ရေဘုံကြီးကများသောအဖင်ကတော့လူတွေကကိုကိုတိုင်ရှာဖွေစားနေရတော့လူရဆွန့်ရကျင်းရမှာအလွန်အလွန်နှမျောကြလေကုန်၏။မစ္စရိယနှမျောကြလေကုန်၏။မစ္စရိယမစ္စရာဝိနည်းယုတ်တံအရာတိထောင်လူတို့ဘောင်မှနေကြတဲ့ပုဂ္ဂိုလ်ဒီသည်မစ္စေရာဝိနည်းယုတ်တံနှမျောတွန့်တို့တဲ့ဓက်ကလေးပေးဖြောက်ချင်းကိုအထုတ်ကြပါကုန်တော့လူအလောက်ရမှာလေလူကနေလူရင်းလူစေဆိုတာတခြားဟာမဟုတ်ဘူးနှမျောတာကိုဘာလို့တန်လဲစွန့်တာနှမျောတာကိုဘာလို့တန်လဲဆိုစွန့်တာနှမျောတာကဘာလို့လဲဆိုမစ္စရိယတနည်းပြောမှဆိုလောဘတနည်းပြောပါဆိုဒေါသတနည်းပြောပါဆိုမောဟကိတ္တတာတွေကိုဘာလို့တာလဲစွန့်လာအရာတိထောင်လူတို့ဘောင်မှနေကြတဲ့ပုဂ္ဂိုလ်တွေစွန့်ကျင်းလိုက်စမ်းပါအရာမထောင်ယဟန်ဘောင်မှနေတဲ့ပုဂ္ဂိုလ်တွေကြတော့သာသမိမိကိုမောင်မှာဆွေမျိုးပန်းတင်တိုက်တာအဆောက်အဦပစ္စည်းဥစ္စာတွေကိုအကုန်မလုပ်ခဲ့ပြီးစွန့်ခဲ့ပြီးပြီ
中年比的也很当然的一个特殊的呀。我知道不觉得中年路的从里上来，中年路的平安的过来，中年路的交满里来。我那两个被媒体嘛丢比比喏。昨天扫地的那白白比到没有去地上嘛。平安的年纪是吧？里面冻得的我得流汗的，但我来咱们屋里的，给昨天扫地的。将来年纪将刚刚是吧？里面这边要村里的都要我来咱们屋里的。亲爱的爹，对门的爹，昨天说的强大昂进的强大的爱军都标给你。等下说的呀，是的也懂得也是的也不要强大。努力干的都听嘞，啊说的呀是嘛，强大的听的。也喊你叫做啊说娘里里，亲爱的里不，这边可能他小户长辈两个都快要。教你阿娘子阿姐姐是来也得病往你家来也得下个强大，努力点都得病往你啦。你话我们的路阿天的阿娘的看下的手表呢，少来的哎，未来的钱，阿们的哎呢钱呢稳呢，怎么阿天一看你那的苦那边，我变慢了变慢了。也喊你家到得病人，我得病阿妈你不老强大喽。阿咱母亲呢，接触到先长孙，怎么对待小老伢子也恭敬处理的嘛？阿伢子包里，阿伢子的妈妈，每年个阿里阿每天呢，不得被包拿。我讲呢，长孙嘛，昨天都弄个，哦，他妈有嘛？每年每年春节，每年得到一干多，每年得到到多一点干多，心里的话的不着路。年里刚说，平常心路孤独的过，压路孤独。哎，都难道他妈有嘛？你说彪呢？其他都看。我无人来回家管理回家回家管理回家管理回家无人来表示的无人来抓小他不签到这里的必须都表开了那边我觉得就你讲嘛你都你念嘛你都必须得回家表开了你的其他物签到都必须都表开了那边这里的必须没嘛边这里的边嘛没边这里的地的嘛用的嘛表现嘛物把这种事情太阳我要我想的我的孤独压都把太阳都表的亲爱的我啊必须路将开那么不得大比没路的。啊别干那么游戏的。谁将五百里路弄住的啊别干这么牛。谁没他的路撇的啊别干这么牛。我真的当初的万度难道啊嘛亲爱的你看过江过江里的呢朝里的去了。过江里过里的东南朝南加多比所以的。但是这个路的时候哪来的嘛哪来嘛。过年我真的给他哪来吧的。不如来哪来嘛吧的。东南朝来交大比所以的这个里面的话里的那也没干不能干了谁里话里的对方都不能走了谁要是里话里没压不能压了阿弥陀佛过江了阿弥陀佛把他听来了过江都听来了说来了好的谁敢跑撇的为你无为的跑撇的别的东西把他撇来了无把他说撇拉的罗巴的撇拉的甘木巴达南雷图巴达南撇拉的撇拉的啊所以哎那叫我前头干嘛的将标开拿的故意你无论你说的啊所以没需要你啊的也很当然的说的啊所以没需要你啊的努力家的好啦我们所以没需要你啊的都对的我们当然因为当然看没当然不及那的当然把里面所以把这段的衰大的这个家庭的 LP 的那个的那天啊啥怎么帮他路那边的那么挂了挂了但那里的过江过干过去也过得比他们说路里的过坑里是怎么说有的过里面里是怎么说有的也喊你那一路衰在的这东南的跟朝南的跟老师都把这里江标的的就路里有硬标面的我标面说一说那你有没有去的 ,A 标一标我标了哪些呢衰薄。A 标去的是他 ,A 他。没事的为你有点不想过的比不无那样。没事的为你那么重度的的没事的呀过那年间呢有点阿特外加把工作既那年没到那要因村里的要么就把路来不来路。村里的问题是路一里的快去的路。哎呀你把那没事的呀那么重度目过难熬见啊。大家们去见了哎呀难见。好啦。姑娘们来见了。
အဲ့ဒီအတိုင်းကျင်ဘယ်ချက်ဘယ်နှချက်ရှိသွားလို့ဟာဟုတ်ကဲ့လေကြည့်လို့ပါဦးဟမ်မိဘလှုပ်ကြွရမယ်ကြီးတဲ့သူကိုယိုသေးရမယ်ချွတ်ချွတ်တာတာကောင်းကောင်းမွန်မွန်စကားပြောရမယ်ဂုံးမတိုက်ရဘူးဟမ်မနှမျောရဘူးဒါကျင်ရမယ်ဟာတွေနော်ကိုယ်နာမည်နဲ့လိုက်အောင်နေခြင်းအဲ့ဒါကျင့်ဘယ်နှချက်ရသွားပါလဲမေစေတံဝိနည်းယုတ်တံသစ္ဆံကောဓာဘိဗုံနရံသစ္ဆံမှန်တဲ့စကားကိုပြောမပြောခြင်းပါဇက်ပိတ်နေဟိမနေ့ကပြောပြီးဒီစကားပြောတယ်ပြောတယ်ဆိုတာမပြောမဖြစ်လို့မပြောမဖြစ်လို့ပြောတယ်လို့မနေ့မပြောလို့မဖြစ်ရင်မဖြစ်ရင်ပြောကိုမပြောနဲ့ဟုတ်လားတကယ်ကျင့်ရမှာကမပြောမဖြစ်လို့ပြောတယ်ဆိုရင်ပြောခြင်းကနေပြောအကုန်ဒုက္ခရောက်ကုန်မှာပေါ့မပြောမဖြစ်မဲ့တူတူတော့မဖြစ်အောင်ပါဖြစ်တယ်မပြောနိုင်နဲ့တော့သစ္စာပြောမဲ့ပြောမှန်တဲ့စကားကိုသာပြောလိုက်စမ်းမှနှမျိုးရှိပါသည်စကားပြောရင်မူတာဝါဒကိုရှောင်သစ္စာစကားကိုပြောမှန်တဲ့စကားပြောပြောခဲ့ပါတယ်ယသိရဲ့အမိဖေရဲ့တန်လေးအစိတ်သက်တာပြောခဲ့ဘူးတယ်မို့လားတန်လေးပိုထီလို့အစိတ်သက်တော့လေအမေလောက်တဲ့လူကတစ္ဆာဆိုတယ်ယတိကြီးစီသွားတော့ခေကုကနာဟဲ့အဲ့ဒါလေးပါလေငါကကုလို့မပြဒီလိုလောက်လိုက်နေလို့တစ္ဆာဆိုကြတစ္ဆာဆိုကြဆိုတော့အမေလောက်တဲ့လူကတစ္ဆာဆိုတယ်တပြီးတော့မှဒီတဲ့အကြောင်းမသိလို့သာပေါင်းလိုက်ရတာကဒီယောက်ျားကိုတခါမှကိုချစ်ခင်နှစ်သက်ဘူးမရှိပါဘူးဤမှန်ကန်သောတစ္ဆာစကားကြောင့်ตาလေးတက်နေတဲ့အစိတ်ကြပါစီတပြီးဆိုတော့ဟောသုံးပုံပုံတစ်ပုံကြာညာရလားအမှန်တိုင်းလားအဲ့ဒါအဖေလုတ်တဲ့လူတကားလုတ်တဲ့လူကိုချိုခိုင်းတော့တကားလုတ်တဲ့လူကလည်းအေးတပြည့်တော်ချိုပါတော့မယ်ဖရာပေါ့ယသိကြီးကိုပြောတာတပြည့်တော်ဒီအရှင်ယသိကိုကိုးကွယ်နေရတာတခါမှကိုးကွယ်ခြင်းသိမရှိပါဘူးတဲ့မကောင်းတဲ့လို့သာကိုးကွယ်နေရတာပါဤတစ္ဆာစကားကြောင့်တန်းလေးအစိတ်ကြပါသည်ဆိုသုံးပုံပုံပါလေနှစ်ပုံကြသွားပြီသောတော့ကတပုံနဲ့တရားတပုံနဲ့နှစ်ပုံကြပါတပုံကြံနေတာပေါ့ညာပြောတာလားအမှန်တိုင်းပြောတာဒီလူတွေလည်းတနေ့တနေ့ပါပြောတာအညာပြောတာကဲကလေးရအောင်ပြောပြီကညာပြောတာလေဘသူပဲတစ္ဆာဆိုဖို့ကြံယသိကြီးပဲတစ္ဆာဆိုဖို့ကြံယသိရအေးမင်းတို့ဆိုပြီးပါတော့ငါဆိုရတာပေါ့ကွာမဆိုလို့ကမဖြစ်ဘာထမှမထပြီးတဲ့တပုံကြံနေတာငါဒီတဲ့ဟောဒီယသိရမဝါကိုဝှချင်လုံးတော့ဝတ်လာပြီမဲ့ဝတ်လာတဲ့ကနေကစပြီးခဏတိတည့်ရမှမပြောပါဘူးတဲ့ဤမင်္ဂလာတစ္ဆာစကားကြောင့်ဟောဒီကလေးရဲ့အစိတ်ကြပါစေတည်းဆိုကလေးလေးကငေါ့ဆိုကောက်ထထိုင်ရောကတစ္ဆာမစွမ်းမလားစွမ်းလားတစ္ဆာဆိုတာမှန်တာကိုပြောတာကောင်းတာမကောင်းတာခဏထားကောင်းတာမကောင်းတာခဏထားကောင်းတာကိုများတစ္ဆာဒိဋ္ဌံပြီးတော့တစ္ဆာစကားပဲပြောရင်ဘလို့စွမ်းနိုင်မလဲတွက်ရှိငါဒီကနေ့ကစပြီးတော့တအိမ်လုံးနဲ့တက်အောင်နေပါမည်ဒိဋ္ဌံလိုက်ပေါ့ဟုတ်လားဒိဋ္ဌံပြီးတော့ဈေးသွားရောက်ရင်လည်းတပြေခက်မလိုပါဘူး။ငါအိမ်မှာဒိဋ္ဌံခဲ့ပြီးအိမ်ကလူတွေနဲ့ငါတက်အောင်နေမယ်လို့ဒိဋ္ဌံခဲ့တဲ့အတွက်ဤမှန်ကန်တော့သစ္စာစကားကြောင့်ဈေးဝယ်လာပါသေးသည်ဆိုအမေတန်းစီတော်သိုးကုန်မယ်ကိုဈေးဆိုင်။အခုသစ္စာဆိုလား။ဆိုတရားမှမရှိပဲဆိုလည်းတတ်မှမတတ်ပဲ။မေစရာဝိနည်းယုတ်တံသစ္စံကောဓာဘိဗုံနရံသစ္စံမှန်ကန်တဲ့စကားကိုပြောလိုက်စမ်းမှတရားမင်းဖြစ်ပါသည်ကျင့်ရမည်။ဒေါသဘိဗုံနရံအမျက်ဒေါသကိုလွှမ်းမိုးနှိပ်စက်ပြီးတော့နေလိုက်စမ်းမဘုရားရှင်ကိုတော်မြတ်ကြီးနှုတ်တော်ကထုတ်ပေါ်ပြောခဲ့သည်ငါကလေးကစပြီးတော့ယာဝဇီဝအသက်ထက်ဆုံးဘယ်တော့မှဒေါသမဖြစ်အောင်နေတော့ပြီတရားမင်းကျင့်လာငါဒီကလေးကစပြီးတော့ယာဝဇီဝအသက်ထက်ဆုံးဘယ်တော့မှဒေါသမဖြစ်အောင်နေတော့ပြီကျင့်လာနောက်ကပန်လိုက်သေးတယ်တစ်သလုံးဒေါသမဖြစ်အောင်ကျင့်မယ်ဆိုတဲ့ကျင့်ပုံကျင့်နည်းလေးပန်လိုက်တယ်ပုထုဇဉ်တဘာဝလောဘဒေါသမောဟတွေရှိတော့ငါသည်တသက်လုံးယာဝဇီဝံတသက်လုံးဒေါသမဖြစ်အောင်ချင်းရှင်းပြီးတော့နေတော့မင်းရှိရင်လဲချက်ချင်းဖြောက်မင်းတရားရှင်ကိုတော်မြတ်ကြီးရဲ့လှုပ်တော်ကပြောတဲ့စကားတသက်လုံးဒေါသမဖြစ်အောင်နေတော့မယ်ဆိုရင်အခါတလေပုထုဇဉ်မဖြစ်ဘူးလားဖြစ်လားယာဝဇီဝံအသက်ထက်ဆုံးဒေါကောဒဒေါသကိုမဖြစ်အောင်နေတော့မည်နောက်ကပါလိုက်သေးသည်ရှိရင်လဲချက်ချင်းပါလုပ်မယ်ဖြောက်မင်းဩသူတော်ကောင်းတို့ရှင်းလိုက်ကြပါကုန်တော့ကိုယ်နာမည်နဲ့လိုက်အောင်ဘယ်နှမျိုးခုနှစ်မျိုးမိဘကိုလှုပ်ကြွေးပါကြီးသူတွေကိုလေးစားပါ
ချိုးသားပြည့်ပြည့်တဲ့စကားကိုပြောပါဂုံးတိုင်မှုကိုရှောင်လိုက်စမ်းမနှမျောတွန့်တုံမှုကင်းလူတန်းနေလိုက်စမ်းမမှန်သောစကားကိုပြောလိုက်စမ်းမဒေါသကိုလွှမ်းမိုးနိုင်ပြီးတော့ဒေါသကိုဖြောက်ပြလိုက်စမ်းမရှိရင်လည်းချက်ချင်းအိုသူတော်ကောင်းတို့ဒေါသကိုဖြောက်နိုင်သည်ရှိသောလောဘကိုလည်းမဖြောက်နိုင်ဘူးလားမောဟကိုလည်းမဖြောက်နိုင်ဘူးလားတကယ်တရားကျင့်ရမှာကကြည်ဒေါသကိုဖြောက်လောဘကိုဖြောက်မောဟကိုဖြောက်နာမည်နဲ့လိုက်အောင်နေနာမည်နဲ့လိုက်အောင်နေဆိုပါတော့တချို့ကမေးတယ်မမဲမမဲလို့နာမည်ပေးထားရင်ဟေ့အသားသာမဲခြင်းမဲပါတယ်စိတ်မဲမခံဘူးပေါ့ကျင့်နေကျင့်နေဆိုတာကောင်းအောင်ကျင့်ရမှနာမည်စကလုံးကမကောင်းဘူးဆိုရင်လည်းဒီမကောင်းတဲ့နာမည်ကိုငါအမေငါအဖေကပေးထားသည်အဲ့ဒီမကောင်းတာမျိုးမဖြစ်အောင်ကျင့်ခိုင်းတာပဲမမဲဆိုရင်ကဲမဲအောင်နေမှလားမမဲအောင်နေမှလားမမဲအောင်နေမှအသားသာမဲခြင်းမဲပါလေစိတ်မမဲအောင်နေမင်းအိုသူတော်ကောင်းတို့ကုနံမင်းနဲ့လိုက်အောင်နေလိုက်စကြမ်းမှာဘာလို့တက်ကလို့ခေါ်သည်ယိုယိုသေးသေးပေးလူခဲ့လို့ဘာလို့ဒီဝနာမိန်သားလို့ခေါ်သည်နတ်တွေကိုအစိုးတရားရှိလို့ဘာလို့စေကိန်းသားလို့ခေါ်သည်ဟုတ်လားအမေဘာလို့ဓမ္မဒူတာလို့ခေါ်သည်တရားတွေကိုစာရေးစာချတရားဟောတရားပြအများသိအောင်ဆက်သွယ်ပြီးတော့ဆောင်ရွက်ပြီးလို့ဓမ္မဒူတာလို့ခေါ်တာဟုတ်သားဆိုဒီလူတွေကိုယ့်နာမည်နဲ့ကိုယ်လိုက်အောင်မကျင့်နိုင်လားကျင့်နိုင်လားဦးဇင်းတို့ဆရာတော်ဘုရားကြီးရဲ့ကျေးဇူးတွေဟောမကုန်ပါဘူးပြောမကုန်ပါဘူးဒီနေ့ပြောချင်တာကတော့ဆရာတော်ကြီးပေးခဲ့တဲ့နာမည်ပါဟုတ်လားပေးခဲ့တဲ့နာမည်ဆိုတာပေါ်ဒီပေါ်ဆက်နဲ့ပြီးပြီးရောပေးလိုက်တာလားမဟုတ်ဘူးစနာမည်ပြီးရွေးပေးကြတဲ့ကောမီးတယ်ခြေကဆိုတာကဒါအိမ်နာဆိုတာကဒါကိုယ်နာမည်နဲ့ကိုကြိုက်အောင်နေနိုင်မလားလို့မမေးဘူးလားမေးလားခြေခဲ့ပါတယ်ကိုယ်နာမည်နဲ့ကိုကြိုက်အောင်နေမယ်လို့စာထဲပြည်ထဲမှာအတိအကျဟိုစကလုံးများများမပါတော့လည်းပဲပါဏလေးပြောရင်ဒီပင်ကရဘုရားရှင်ကိုတော်မြတ်ကြီးကသူ့မိသားရှင်ရဲ့သိကိုလေးသိချင်းနဲ့ကဘာတသိမ့်မှာဗုဒ္ဓဖြစ်မယ်လို့နာမည်မပေးခဲ့ဘူးလားပေးခဲ့လားတကယ်လို့ဒါမေးခဲ့အောင်မယ်ဆိုရင်ဟဲ့သူမိသားရှိရသေးကိုနာမည်နဲ့ကိုလိုက်အောင်နေနိုင်ရလားလို့မမေးဘူးလားမေးမှလားမေးမှပါမမေးတော့လည်းပဲဟိုကမေးပြန်မလို့တော့ဘူးလေဒီလူတွေကိုနာမည်နဲ့ကိုဘုရင်တို့ဘာပဲပြောပြောတင့်တင့်လျောက်ပတ်တဲ့အရေးအဒေသမှာတင့်တင့်လျောက်ပတ်ပြီးအားလျော်စွာဟောနိုင်ပြောနိုင်ဆိုနိုင်စံချနိုင်လုံနေကိုင်းနိုင်နိုင်သာသနာတော်ဝင်တွေဆန်းဆောင်နိုင်နေဆိုတာဒီဆရာတော်ဘုရားကြီးရဲ့ဂျေဇူးအဲ့ဒီဂျေဇူးတွေအများကြီးတွေကဒီနေ့ပြောတဲ့တစ်ခုကိုယ်နာမည်နဲ့လက်အောင်နေနိုင်ရဲ့လားလို့မေးတော့ကနေနိုင်ပါတယ်ဖခင်လို့ဖြေခဲ့လို့ဒီလိုဖြစ်နေတာပဲအဲ့ဒီတော့ကမေးတော့ကဖြစ်မယ်မထင်ပါဘူးဖခင်ဆိုဖြစ်မလားမဖြစ်ဘူးဒီလိုတွေကိုယ်နာမည်နဲ့လက်အောင်နေနိုင်လားအဲ့ဆိုပြင်ဖို့စာအုပ်လေးတအုပ်မှရေးခဲ့ကြကိုယ်နာမည်နဲ့ကိုဘဝတဏ္ဍမတွေ့ပါနဲ့တဲ့အမေပေးတဲ့နာမည်အဖေပေးတဲ့နာမည်မျက်မျက်နှုံတို့သိမ့်ပါဆရာသမားတွေပေးတဲ့နာမည်မျက်မျက်နှုံတို့သိမ့်ပါတဲ့ကောင်းအောင်ကိုနာမည်နဲ့လိုက်အောင်နေနိုင်ရစေနာမည်ကမကောင်းဘူးဖြစ်ခဲ့ရင်လည်းပဲစကလုံးမကောင်းရင်လည်းဆန့်ကျင်ပဲယူပြီးတော့ကောင်းတဲ့ကောင်းအောင်နာမည်ပေါ်မူတည်ပြီးရှင်းလို့မရဘူးလားနာမည်ဆိုတာခေါ်ယုံပြောယုံတက်တက်လာကျင့်အောင်ပေးထားတာလားဟုတ်တယ်လားအဲ့ဒီခဏလေးကစားပါတယ်ကျင့်ပါလို့နာမည်နဲ့လိုက်အောင်ကျင့်ပါတဲ့တရားမင်းအောင်ဖြစ်ပါသေးတယ်တရားမင်းအောင်သောတာပန်ကြီးဖြစ်သွားပါသေးတယ်ဆိုရင်နာမည်နဲ့လိုက်အောင်ကြည့်ရင်ကောင်းရန်ဒုက္ခတိမရောက်ဘူးလားရောက်လားရောက်တယ်တဲ့ခဏိတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ကျေးဇူးတော်ရှင်ဓမ္မဒုဒ္ဒဆရာတော်ဘုရားကြီးရဲ့မေတ္တာနဲ့ဥစ္စေနုကိုပေးခဲ့တဲ့နာမည်အဲ့ဒီနာမည်အတိုင်းလိုက်အောင်လိုက်နေလို့ဒီလိုဖြစ်တာပါကိုယ်လည်းပဲကိုယ်မိဘကျေးဇူးဆရာသမားတွေရဲ့ကျေးဇူးကိုသိပြီးတော့မိဘဆရာသမားအဖိုးအဖွားတွေပေးတဲ့နာမည်အတိုင်းကိုယ်နာမည်နဲ့ကိုယ်လိုက်အောင်နေနိုင်သဖြင့်သင့်တဲ့သင့်ညင်တဲ့ညင်ညင်တဲ့ညင်ပြီးတော့လောကီကောင်းကျိုးချမ်းသာတွေရပြီးနိဗ္ဗာန်ချမ်းသာတိုင်ထိရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း